အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ကာလာတီယိုကြီးအကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Adobe Photoshop CC 2020ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လိုက်လို့ရှိရင်တော့ file တွေကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်မိမိယူမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါပုံလေးရလာပြီဆိုလို့ရှိရင်တော့အရင်ဆုံးကွန်ထရိုးကျင်နဲ့လေးရမပွားခင်စိုက်ခွက်တူးလေးနဲ့စိုက်ရှိုးပါမယ်စိုက်ကြည့်ပြီးတော့ရှိရင်တော့ကွန်ထရိုးကျင်နဲ့လေးရပွားလိုက်ပါမယ်လေးရပွားပြီးတော့ရှိရင်တိုက်တူးလေးကိုယူမယ်တိုက်တူးလေးယူပြီးတော့ကာလာဘော့စ်လေးမှာအနီရောကာလာလေးထည့်လိုက်ပါမယ်ထည့်ပြီးတော့လို့ရှိရင်တော့စာလုံးဖောင်းရေးပါမယ်စာလုံးဖောင်းကိုစာလုံးဖောင်းရေးပြီးတော့မိရေးမဲ့နေရာမှာကလေးလေးချလိုက်ပါရေးပြီးတော့ရှင်တော့အမှန်လေးကိုချစ်ပြလိုက်ပါအမှန်ချစ်ပြီးတော့ရှင်ဒီစာလုံးစိုက်ကိုနည်းနည်းကြည့်ပြလိုက်ပါမယ်မျိုးတိုက်တူကနေပြီးတော့ဒီမှာဒီ site ကိုမျိုးကြည့်ပေးလို့ရတယ်လို့မူတူလေးနဲ့လည်းအကြည့်သေးလုပ်ပေးလို့ရပါတယ်ရှစ်ပြေအော်တိုက်ပြီးတော့ကြည့်ပေးလိုက်ပါကြည့်ပြီးတော့ရှင်တော့ညာလေးကိုအမှန်ချစ်ပေးလိုက်ပါအမှန်ချစ်ပြီးတော့ရှင်right click ထောက်ပြီးတော့Realize တိုက်ကိုရေးပြလိုက်ပါမယ်ရေးပြီးတော့ရှင်တော့ညာလေးမှာpolygon နဲ့လက်စတူးလေးကိုယူပါမယ်ယူပြီးတော့ရှင်ညာကို control ချင်နဲ့လေယာပွားလိုက်ပါမယ်လေပြီးတော့ရှင်လေယာပွားပြီးတော့ရှင်လေယာတူးလေးကို control လေးကိုပြီးပြီးတော့ select ဝင်အောင်လုပ်လိုက်ပါမယ်လုပ်ပြီးတော့ရှင်ညာလေးမှာ color box လို့လာပြီးတော့ color ထည့်ပါမယ်စိမ်းရောင်လေးထည့်ပေးလိုက်ပါမယ်ပြီးတော့ရှင် okay ကိုနှိပ် order back ဆွေးနဲ့ကာထည့်လိုက်ပါထည့်ပြီးတော့ရှင်တော့ control D နဲ့ selection ဖြောက်လိုက်ပါဒီမျိုးလေး color ထည့်လို့ရတယ်လို့တိုက်တူလေးကိုယူလိုက်ပါမယ်တိုက်တူလေးကိုယူပြီးတော့ညာလေးမှာ sorry အမှားကိုချစ်ပေးလိုက်ပါလို့ယူပြီးတော့ရှင်တော့ဒီမှာအမလီယာကိုဆက်လက်ပေးမယ်ပေးပြီးတော့ရှင် control လေးနဲ့ဖိပြီးတော့ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ color ထည့်ပါမယ် okay order back ဆိုရင်လည်းထည့်လိုက်ပါထည့်ပြီးတော့ရှင်တော့ဒီညာလေးမှာလေယာပွားထားတဲ့လေယာတူးရဲ့နေရာကို color မဝင်သွားပါဘူး selection လေးကိုဖျက်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျက်ပေးလို့ရပါတယ်ပြီးလို့ရှိရင်ဒီလေယာလေးကိုမျိုးလုံးမိတ်ထားပေးလိုက်မယ်မိတ်ပြီးတော့ရှင်တော့ဒီညာလေးမှာ rectangular မှာခွတူးလေးကိုယူပါမယ် rectangular မှာခွတူးလေးကိုယူပြီးတော့ဆွဲမယ်ဆွဲတဲ့အခါမှာညာမှာလေယာဝန်းဆက်လက်ပေးပြီးတော့ control ချင်တဲ့လေယာပွားလိုက်ပါပွားပြီးတော့ရှင်တော့ညာလေးမှာ color ထည့်ကြည့်ပါမယ်order back ဆိုရင်လည်းထည့်ကြည့်လိုက်ပါထည့်ကြည့်လိုက်ပြီဆိုရင်တော့တစ်ခုလုံးကိုcolor ဝင်သွားပြီဖြစ်ပါတယ်တကယ်လို့တစ်ခုလုံး color မဝင်ချင်ဘူးဆက်လက်ပေးထားတဲ့နေရာတစ်ခုလေးကိုပဲ color ဝင်ချင်တယ်ဆိုရင်တော့ control နဲ့နောက်ပြန်ဆုပ်လိုက်ပါမယ်ဆုပ်ပြီးတော့ရှင်ဒီနေရာကို delete လုပ်လိုက်မယ်လုပ်ပြီးတော့ရှင်အရင်ဆုံး create new layer နဲ့ layer 3ခုယူထားမယ်ယူထားပြီးတော့ရှင်တော့ယူပြီးတော့ရှင်ဒီညာလေးမှာ rectangular မှာခွတူးလေးနဲ့ဆွဲလိုက်ပါမယ်ဆွဲလိုက်ပြီဆိုတာနဲ့ဒီနေရာမှာ order back ဆိုရင်လည်းထည့်လိုက်ပါထည့်လိုက်ပြီဆိုရင်ဒီမှာ select ဒီတိုင်းနေရာကိုပဲ color ဝင်သွားပြီဖြစ်ပါတယ်ဒီ selection လေးကိုတော့ဖြောက်မယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့ selection ဖြောက်ပေးလို့ရပါတယ်ပြီးတော့ရှင်ဒီညာလေးမှာမူတူလေးကိုယူလိုက်ပါမယ်ယူပြီးတော့ရှင် keyboard ပေါ်က order လေးကိုဖိပြီးတော့ညီမဖိဆွဲလာလိုက်ပါဆက်ပြီးတော့ဒီ color လေးကို color ထည့်မယ် color box လေးကိုလာလိုက်မယ်အဝါရောင်လေးထည့်လိုက်မယ် order back ရွှေထည့်လိုက်ပါတစ်ခုလုံးကို
ကာလာဝင်သွားပြီဖြစ်ပါတယ်တကယ်လို့တစ်ခုလုံးကာလာဝင်ချင်ဘူးဆိုရင်အရင်ဆုံးဒီဟာကို selection မိမိလိုချင်တဲ့နေရာတစ်ခုတွေကိုပဲ selection ဝင်အောင်ရေးလောက်ရပါမယ် control စနဲ့နောက်ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ရှင်နေရာလေးကို control လေးကိုပြီးပြီးတော့ select မှတ်မှာ selection ဝင်နေပြီဖြစ်ပါတယ်ဝင်နေပြီဆိုရင်တော့ outer back ဆိုရင်လည်းကာလာထည့်လိုက်ပါမျိုးကာလာဝင်သွားပြီဖြစ်ပါတယ်ပြီးတော့ရှင်နော် control ဒီနဲ့ selection ဖြောက်ပေးလိုက်မယ်ပြီးတော့ရှင်ဒီဟာလေးကိုမျက်လုံးမိတ်ထားပေးလိုက်ပါမယ်ဒီလိုမျိုး rectangular မောက်ခွေတူးလေးနဲ့ဆွဲလို့ရတယ်လို့ Alice Peter မောက်ခွေတူးနဲ့လည်းဆွဲလို့ရပါတယ်ဒီလိုဆွဲတဲ့အခါမှာရှစ်ပြီးတော့ outer ပြီးတော့ဆွဲပေးလိုက်ပါအဝါပုံတင်ရလာပြီဆိုရင်ဒီမျိုးမဆွဲခင်အရင်ဆုံးcontrol စနဲ့နောက်ပြန်ဆုပ်ပြီးတော့ရှင်တော့ create new layer နဲ့ layer 3ခုယူလိုက်မယ်ယူပြီးတော့တဲ့အခါမှာရှစ်ပြီးတော့ outer ပြီးတော့ဆွဲလိုက်ပါဆွဲပြီးတော့ရှင် color box လေးမှာ color လာထည့်ပါမယ် outer back ဆိုရင် color ထည့် control D နဲ့ selection ဖြောက်ပေးလိုက်ပါအဲဒီလိုမျိုး white မှာ color ဝင်သွားပြီဖြစ်ပါတယ်မျက်လုံးမှိတ်ထားလိုက်မှိတ်ပြီးတော့ရှင်ဒီ color နေရာလေးမှာပဲ rectangle တူးလေးနဲ့ color ထည့်ကြည့်ပါမယ်ဒီမှာ stroke ဆိုတဲ့နေရာမှာ color ရွေးပေးမယ်ရှုပ်ကိုတဝီလောက်ပဲထားလိုက်ပါမယ်ဒီမှာ face နေရာမှာ color ထည့်မယ် color ကိုအဝါရောင် color လေးယူလိုက်မယ်ပြီးတော့ရှင်တော့ဒီနေရာမှာ site ပေါ်လာပါတယ်တကယ်လို့ white ကိုကြတော့120ထားလိုက်ပါမယ်ထားပြီးတော့ရှင်တော့ height ကိုလည်းheight ကိုကြတော့100ပဲထားလိုက်မယ်ပြီးရင် okay နှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာ color လေးဝင်လာပြီဖြစ်ပါတယ်ဝင်လာပြီဆိုရင်တော့ဒီကောင်လေးကိုမူတူလေးနဲ့ယူလာမယ်ကီးဘုတ်ပေါ်က arrow မြလေးနဲ့လည်းရွှေ့လာလို့ရပါတယ် arrow မြလေးနဲ့ရွှေ့လာလိုက်ပါမယ်ခုနတုန်းကတကယ်ဒူးလေးနဲ့ယူတဲ့အခါမှာ face နေရာမှာ color ကိုအဝါရောင်လေးထည့်ထားတဲ့အတွက်ဒီနေရာလေးမှာဆွဲလိုက်တိုင်းတစ်ပြိုင်တည်း color လေးကဝင်သွားတာဖြစ်ပါတယ်တကယ်လို့ color ကိုပြောင်းချင်တယ်ဆိုရင်တော့ဒီမှာ face နေရာလေးမှာ color ကိုအစိမ်းရောင်လေးပြောင်းလိုက်မယ်နော် color လေးလိုက်ပြောင်းသွားပါတယ်နောက်တစ်ခုအနေနဲ့ဒီနေရာလေးမှာ Alice 2လေးနဲ့ဆွဲကြည့်ပါမယ်ရှစ်ပြည့် outer preview ဆွဲပါဒီမှာ face နေရာမှာဝင်နေတဲ့ color လေးကဆွဲလိုက်တဲ့ Alice 2နဲ့ဆွဲလိုက်တဲ့အဝိုင်းပေါ်မှာဝင်သွားတာဖြစ်ပါတယ်ခေါင်းလေးကို lock ခတ်ထားလိုက်မယ်မူတူလေးယူလိုက်ပါမယ်outer လေးဖြည်းဖြည်းဆွဲလာလိုက်မယ်ဆွဲလာပြီးတော့ဒီညာလေးမှာ control လေးကိုဖြည်းဖြည်းဆက်လိုက်ပေးလိုက်ပါမယ်ပေးပြီးတော့ရှင်တော့ဒီမှာ foreground color လေးက color လေးကိုထည့်မယ်โอเค outer back ဆွေးနဲ့ color ထည့်ဝင်သွားပြီဆိုရင်တော့မှန်လေးကိုချစ်ပြလိုက်ပါဒါကတော့ color theory အကြောင်းလေးပဲဖြစ်ပါတယ်ဒီဟာလေးကို color လေးကိုလိုက်ထည့်တတ်မယ်လို့ထင်ပါတယ်ဒါအားလုံးကိုကျေးဇူးတင်ပါတယ်